မင်္ဂလာပါရှင်ဖတ်စင်မဆက်အစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ဖတ်စင်မဆက်အစီအစဉ်မှာတော့လူတိုင်းအတွက်လိုအပ်မယ်လို့ထင်တဲ့စာအုပ်အကြောင်းကိုပြောပြပေးတော့မှာပါ။အဲ့ဒါကနိုင်ငံခြားသတင်းဌာနတစ်ခုဖြစ်တဲ့ CNN ရဲ့ပေးနိုင်သတင်းကြေညာတို့အဖြစ်နှစ်ပေါင်းများစွာဆောင်ရွက်ခဲ့တဲ့လာရီကင်းရဲ့ American ပြည်ထောင်စုသမ္မတအဆက်ဆက်နိုင်ငံရေးစီးပွားရေးလူမှုရေးပညာရေးနဲ့အနုပညာနယ်ပယ်အတိအထိကနေထင်ရှားကျော်ကြားတဲ့လူပုဂ္ဂိုလ်တွေနဲ့စကားပြောဆိုထားရကနေရရှိလာတဲ့အတွေ့အကြုံအချက်အလက်တွေကိုစုစည်းတင်ပြထားတဲ့လူတိုင်းနဲ့စကားပြောနည်းဆိုတဲ့စာအုပ်ပဲဖြစ်ပါတယ်။ဒါကိုဆရာမောင်မြတ်မိုးကပါတာပြန်ထားတာပါ။ဒီစာအုပ်ထဲမှာဆိုရင်စီးပွားရေးစကားပြောခြင်း၊ခရီးစည်းကြောင်းလိုက်စကားပြောခြင်း၊အမားလုံးမိလို့ရှိရင်ဘယ်လိုမျိုးခုခံရက်တည်မလဲ၊ဒီလိုမျိုးအကြောင်းအရာတွေကိုလည်းဖော်ပြထားပါတယ်။ပြီးတော့စကားပြောခြင်းအတွက်အဓိကလိုအပ်တာကကြိုးစားဖြုံးမဖို့ဆိုတာကိုလည်းဒီစာအုပ်မှာတွေ့ရမှာပါ။လူတစ်ယောက်နဲ့တစ်ယောက်စကားပြောတဲ့အခါဥပမာလုပ်ငန်းရှင်တစ်ယောက်နဲ့စကားပြောတဲ့အခါရိုးရိုးတောင်မှလူတန်းစားတယောက်နဲ့ပြောဆိုတဲ့အခါမှာပြုမှုနေထိုင်ရမယ့်ပုံစံတွေအလုပ်အင်တာဗျူးဖြေတဲ့အခါမှာပြောဆိုရမယ့်ပုံစံတွေနောက်ပြီးတော့ဟောပြောပွဲတွေမှာစကားပြောတဲ့အခါဟာသာနှုတ်ပြီးပြောဆိုတဲ့အကြောင်းတွေလည်းပါပါတယ်။ဟာသာပြောတတ်တဲ့သူကအမြဲသမတ်နာလေးရှိပါတယ်။ရေမောစရာတွေကလူချင်းချင်းဆက်နွယ်မှုမှာအရေးကြီးတဲ့အရာတစ်ခုလို့ဆိုနိုင်ပါတယ်။လူတိုင်းကိုရေမောစေနိုင်တဲ့ဟာသာဆိုရင်တော့ပိုကောင်းတာပေါ့။ဒါပေမဲ့လူတစ်ယောက်ရဲ့အနည်းချက်ကိုအခွင့်အကောင်းယူပြီးတော့ဟာသာလို့ပြောဆိုတာမျိုးတွေကတော့ရှောင်တဲ့တာပေါ့။မဆွေတဲ့ဖွဲ့တဲ့ခါအမြဲလိုလိုပေါ့နော်။ဘာဆက်ပြောလို့ပြောရမှမသိတာမျိုးတွေဖြစ်ဖူးတယ်မလား။တခြားလူတယောက်ကိုပေါ့နော်။ကိုကစေတနာနဲ့ပြောပြပေးမယ်လေ။ဟိုအပြောမတတ်တာတွေကြောက်ပေါ့နော်။မဆွေဖွဲ့ရအဆင်မပြေတာမျိုးတွေဖြစ်ဖူးပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းဒီစာအုပ်ထဲမှာဖော်ပြပေးထားပါတယ်။အလိုက်တိပြောပေးတာမျိုးတို့သူ့ရဲ့တချို့သောပုံကူရေးတွေကိုရှောင်ပြီးတော့ပြောရတာတခြားကယူဆိုင်ပြီးတော့နားထောင်တာ။ဟာသနောပြီးတော့ဖော်ဖော်ရွရွနဲ့ပြောဆိုရမှဒီလိုမျိုးအကြောင်းအရာတွေကအစပေါ့။ဒီစာအုပ်ကိုစာဖတ်လိုက်တဲ့အချိန်မှာကို့အတွက်မလိုအပ်လောက်ဘူးဆိုပြီးတော့ထင်ကောင်းထင်နိုင်ပါလိုက်မယ်။ဒါပေမဲ့ဒီစာအုပ်ထဲမှာဖော်ပြထားတဲ့အကြောင်းအရာတွေကိုတေချာတွေးပြီးစနစ်တကျလိုက်နာဖြစ်ရင်တော့ကို့အတွက်တကယ်ကိုအကျိုးရှိမှာပါ။ဒီစာအုပ်ကိုဖတ်ပြီးရင်စကားပြောရတာကတကယ်ကိုနှစ်ချိုက်ဖို့ကောင်းပြီးတော့ဗောနော်။အောင်မြင်မှုစီကိုစကားပြောခြင်းကခေါ်ဆောင်သွားမယ်ဆိုတာကိုသိလာမှာပါ။စကားပြောခြင်းကကောက်ရိုက်တာ၊ကားမောင်းတာ၊စိုက်နှဆိုင်ပိုင်ဆိုင်တာနဲ့တူတယ်တဲ့။စကားပြောခြင်းကိုပို့ပြီးတော့ပြောလေ၊ပို့ပြီးတော့ကောင်းမွန်လာလေ။နောက်ပြီးတော့စကားပြောခြင်းကိုပို့ပြီးတော့ကြိုက်နှစ်တက်လာလေဖြစ်လာပါလိမ့်မယ်။တိတ်တိတ်နေပြီးလူမိုက်တယောက်အဖြစ်အထင်မှတ်ခံရတာကစကားပြောပြီးလူမိုက်တယောက်အဖြစ်အထင်မှတ်ခံရချင်ထပ်ပိုကောင်းတယ်လို့ဆိုပြီးတော့ဟိုစကားပြောတော့မယ်ဆိုရင်အဲ့ဒီစိုးရိမ်စိတ်ကရှိတယ်မလားအဲ့ဒါကိုဒီစာအုပ်ကဖယ်ရှားပေးတော့မှာပါ။ဒါကြောင့်ဒီတစ်ပတ်ရဲ့ဖတ်စေမှတ်စေအစီအစဉ်ကနေဒီစာအုပ်ကိုဖော်ပြလိုက်ရတာပဲဖြစ်ပါတယ်။ဒီစာအုပ်ကိုဖတ်ပြီးတော့လူတိုင်းနဲ့စကားပြောနိုင်တဲ့သူတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းနဲ့ပဲဒီစီစဉ်ကိုဒီမှာပဲရှင်းလာလိုက်ပါတယ်ကျေးဇူးနေတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်ရှင်